ဆက်လက်ပြီးတော့တင်ဆက်ပေးမှာကတော့ဒါ G20 ပေါ့နော် G20 ဒီ G20 အစည်းအဝေးမှာဆိုရင်ကမ္ဘာစီးပွားရေးမြင့်တင်မှုအတွက်ကိုအလေးထားဆွေးနွေးခဲ့ကြရတဲ့ဆိုတဲ့သတင်းကြောင်းရပဲဖြစ်ပါတယ်။ကမ္ဘာစီးပွားရေးကိုပြန်လည်မြင့်တင်မှုအတွက်လိုအပ်နေပြီဆိုပြီးတော့ကမ္ဘာစီးပွားရေးမှာဦးဆောင်နေတဲ့နိုင်ငံတွေကနေတရုတ်နိုင်ငံဟန်ကျိုးမြို့မှာပြုလုပ်တဲ့ G20 ထိပ်သီးဆွေးနွေးပွဲအတွင်းမှာအလေးထားပြီးတော့ဒါပြောကြားခဲ့တာဖြစ်ပါတယ်။ဒါရီအပြင်ကိုပြည်ရင်းလုပ်ငန်းတွေရဲ့အကျိုးစီးပွားတွေကိုကာကွယ်ဖို့အတွက်ပြည်ရင်းသွင်းကုန်တွေကိုမဟုတ်ပြည်ပခသွင်းကုန်တွေကိုအခွန်ကောက်တာမျိုးလိုပြီးလို့ရှိရင်ကိုကျိုးစီးပွားကာကွယ်တဲ့မူဝါဒကိုကန့်ကွက်တာနဲ့ဗတ်စုံလွှမ်းကြုံနိုင်တဲ့ကုန်သွယ်ရေးကဏ္ဍတွေကိုအားပေးဖို့အတွက် G20 နိုင်ငံတွေကနေဒါသဘောတူညီခဲ့တယ်ဆိုပြီးတော့ဒီဆွေးနွေးပွဲကိုအင်ရှင်အဖြစ်လက်ခံကျင်းပခဲ့တဲ့တရုတ်သမ္မတရှင်ဂျင်ပင်အနေနဲ့ကပြောကြားထားခဲ့တာဖြစ်ပါတယ်ဟုတ်ပါတယ်ဒါရီအပြင်ဆိုရင်လည်းငွေကြေးဈေးကွက်မှာငွေပေါ်လွယ်မှုမမြန်ဆန်းတာကုန်သွယ်မှုနဲ့ရင်းနှီးမြှုပ်နှံမှုနှုံနှေးတာတွေကကမ္ဘာစီးပွားရေးဒါရီကိုမြင့်တင်မှုလိုအပ်တဲ့အမြင့်တန်းနေတဲ့ပြဿနာတွေဖြစ်သလိုဒုတိယကမ္ဘာစစ်ပြီးကတည်းကမကြုံဘူးတဲ့နှုံနဲ့ပဋိပက္ခရှောင်တဲ့လူတွေရွှေ့ပြောင်းနေထိုင်မှုမြင့်တက်နေတာကလည်းတကမ္ဘာလုံးဆိုင်ရာစိုးရင်စရာအခြေအနေဖြစ်တယ်ဆိုပြီးကမ္ဘာခေါင်းဆောင်တွေကလည်းဆွေးနွေးခဲ့ကြတာဖြစ်ပါတယ်ဒါရီပြင်ကိုပဲဒီကမ္ဘာအနှံ့မှာကမ္ဘာအနှံ့ဖြစ်တည်မှုမှာဆိုရင်လူနည်းစုအတွက်မဟုတ်ဘဲနဲ့အားလုံးအတွက်အကျိုးဖြစ်ထွန်းဖို့လိုအပ်ပါတယ်ဆိုပြီးတော့လည်းဒီနိုင်ငံတကာငွေကြေးရန်ပုံငွေအဖွဲ့ရဲ့အကြီးအကဲဖြစ်တဲ့ခရစ်စတင်လာဂိတ်ကပြောကြားထားခဲ့ပါတယ်။ကုန်သွယ်မှုဟာထုတ်ကုန်တိုးဖို့ရွေးချယ်စရာတွေမြင့်တက်လာဖို့နဲ့လူအများစုကိုစင်းရဲရင်းကနေထွက်နိုင်ဖို့အတွက်ဒီဖြစ်တဲ့အတွက်ပဲကမ္ဘာစီးပွားရေးကိုတိုးတက်အောင်လုပ်ဖို့အတွက်ကိုလည်းလာဂိတ်အနေနဲ့ကဒါတိုက်တွန်းပြောဆိုသွားခဲ့တာလည်းဖြစ်ပါတယ်ရှင့်ဟုတ်ပါတယ်ဒါရီအပြင်ဆိုရင်လည်းခေါင်းဆောင်တွေကြားမှာရေပန်းစားနေတဲ့လွတ်လပ်တဲ့ကုံတွယ်မှုမှာအလုတမားလူရန်းစားအစ်စ်အတွက်အမှန်တကယ်အကျိုးဖြစ်ထွန်းတယ်ဆိုတာကိုလှုပ်ဖို့လိုအပ်တယ်ဆိုပြီးတော့လည်းပြည်ထောင်ဝန်ကြီးချုပ်အစ်စ်ဖြစ်တဲ့ Theresa May ကနေဆွေးနွေးပွဲအတွင်းပြောကြားသွားခဲ့ပါသေးတယ်ဟုတ်ပါတယ်ဒါကတော့ဒီတရုတ်နိုင်ငံမှာဆိုလို့ရှိရင်ဒါ G20 ဆွေးနွေးပွဲကျင်းပနေရဲ့ဒီကဲမှာဆိုရင်တော့ဒါကမ္ဘာစီးပွားရေးမြင့်တင်ဖို့အတွက်ကိုလည်းပတ်သက်ပြီးတော့ဒါအလေးထားဆွေးနွေးခဲ့တဲ့သတင်းကြောင်းအရာကိုတင်ဆက်ပေးခဲ့တာပါ